That's all fight, fast break, short term break. Hello? Ladies and gentlemen, the PRB Kazamle Sure Pomave Moody Bare, Ulo de ตรอบีนี่แหละครับเนี่ย
one. ဘူးလိုအားပေးနေတဲ့တယောက်ချင်းစီတိုင်းကိုအကုန်လုံးကျေးဇူးတင်ပါတယ်ခင်ဗျာစစ်တာလေးကတော်တော်ကောင်းတယ်ဗနေအောင်လုံးတော့လော်ရီးစင်ဟောင်းနေပဲဗျ။တော့တဲ့ဘသူကဖိအားပေးပြီးကစားနိုင်မလဲဆိုတာနောက်ပိုင်းနေဆက်ကြည့်အောင်ပါခင်ဗျာ Oh my god, long boat alone, going to start $2. Not on A. Hey.
one. ကောင်းပါရဲ့ဆိုရင်တော့အနောက်တစ်စုံရသွားပါပြီ89ဟုတ်ပါတယ်အနောင်သာလောက်တာတော့ကြက်ကောင်းပါဟန်ကြီးမင်္ဂလာပါဟန်ကြီးQuartet 9. ကောင်းပါလေဗျာကွမ်းကွာလေအခုဆိုရင်တော့တီတီချင်းချင်းနဲ့ဒီလုံးကိုထိုးသွားတော့တော်တော်လေးကောင်းပါလေ17Not on 7. ကိုအောင်ကတော့19မှတ်နဲ့ဦးဆောင်နေပါတယ်။ကိုထက်ကတော့10မှတ်ပါ1
ခုဘောကွက်တစ်ခွက်ကတော့ကိုထက်အတွက်တော့ပွဲတစ်ပွဲရဲ့အဖြေတစ်ခုလည်းဖြစ်သွားနိုင်တယ်ဗျ။အရန်အရေးကြီးတဲ့ကစားကွက်လည်းဖြစ်နေပါတယ်။ကစားကွက်လည်းတော်တော်လေးလှနေပါတယ်။ 67 ခုချိန်ဒီတော့ကစားကွက်ကတော်တော်လေးကိုလှနေပြီပါတယ်တရီ20 21 ကောင်းပါတယ်တော်တော်လေးကိုကောင်းပါတယ် 27 28 34 35တကယ်ကြီးမာထိုးရင်မင်္ဂလာပါမာထိုးရင်မင်္ဂလာပါ42
43. ဒီလိုကတော့လောလောဆယ်တော့ဒီနီတစုံထက်ရမယ်ဆိုရင်တော့ငါတက်ကတပွဲနိုင်မှုများတော့ပါပြီ 50 90 ဖြစ်ဖို့များတော့ပါပဲ 57 58 65 ဦးလို့ဒီလက်ရှိဒီလက်တန်းနေမှာတော့ဤဒီတလုံးလွှဲရင်တော့ပွဲတစ်ပွဲကတော့အပြေထွက်တယ်ဗျရှုံးသွားနိုင်တာပါနော် 65 No school different around 56 mat kwa dai bo 1 fast play to quartet 好吧嘞，国王谷呢，先别人的，主要都来国泰去吧嘞，国泰吧，好吧嘞，国王谷吧，谷。 托尼的光武吧 ဟုတ်တယ်ငါထပ်ဖနဲ့ရောင်းရင်းနဲ့ကြိတ်ကြည့်ရင်လာဖြစ်လိမ့်မယ် That's all fight second break hotel break အခုရှင်ပြိုင်နေနှစ်ယောက်လုံးကတော့တကယ်ဒီကစားနည်းပေါ်မှာတကယ်ယူတွတ်တဲ့ကစားသမားတွေပါနှစ်ယောက်လုံးကတော့
one. Soto one. One. Four. Soto one, quarter seven. No, ငါထက်အတွက်ကတော့ chance တစ်ခုရသွားပြီပေါ့ဗျ ဟုတ်ပါတယ်ကျွန်တော်ပွဲရမနက်ဖြန်ဗျမနက်ဖြန်မနက်10နာရီပါသူလုံးဝင်ကိုယ့်လက်ပြီးပြီးတော့သူများကိုအမှတ်ပေးရတယ်ခင်ဗျ6 ကိုယ်ဘယ်လဲကိုထက်ကတော့ဖီအားပေးပြီးတော့ကစားနေပါတယ်ဥဆောင်နေပါတယ်ဗျာ30 ကောင်းပါဘောကြံတော့တော်တော်လေးလှနေပါတယ်18
90. ကိုတန်းနေဦးရေဟုတ်ပါတယ်ပြိုင်ပွဲပါဗျကိုတက်90 ဟုတ်ပါတယ်ကိုတက်ကတော့တော်တော်လေးထိုးနိုင်ပါတယ်ဒီပွဲမှာလောလောဆယ်တော့ထိုးနိုင်တာလက်ရည်နည်းလေးထွက်တာကိုလည်းတွေ့ရတယ်ဗျ One. ကိုစောမင်းဦးဟုတ်တယ်ဗျအနက်ထိုးလို့ဖောင်းဝိုင်း7ဝေးတယ်ဗျပြထိုးလို့ဖောင်းဝိုင်း5ဝေးပါတယ်ပန်းထိုးလို့ဖောင်းဝိုင်း6ဝေးပါတယ်ဗျ Lotto one. ကိုတန်းနေဦးပြန်ပွဲပါဗျ။โอเคကိုရဲထူးအောင်ရေဟုတ်ကဲ့ပါနာမည်ခေါ်ပြပါမယ်ဗျာ။ Okay, good. Champion, cheers to you, my dear. Okay, dear. Good day, you. Send a big one, my dear. Wow, seeing you calling Lima from my camera. Nine. ကိုကျော်မင်းမင်္ဂလာပါ ကောင်းပါတယ်အခုဆိုရင်တော့ကွမ်ကွာနောက်ကနေလိုက်ပြီးတော့ဝမ်းဝမ်းဖြစ်ဖို့အတွက်ကိုလိုက်ပြီးတော့
ကိုထက်ကိုဖီအားပေးနေပါခင်ဗျာကိုဇော်တော့အမှတ်ပြန်တာဝါပါခင်ဗျာကျွန်တော်ကတော့ဟိုလောင်းဘောကိုအဓိကထားပြီးတော့ဦးစားပေးပြီးကစားတာမဟုတ်ဘူးခင်ဗျကျွန်တော်က easy တစ်လုံးကြံရင်အဲ့ဒီမျိုးပေါ့အဲ့လို easy တစ်လုံးကနေပြီးတော့အပြောက်ဖြောင်းနိုင်တာကိုပဲကျွန်တော်ကဦးစားပေးပြီးကစားတာဗျ33ယောက်ျားဆစ်ဆစ်ပါဗျာကိုမင်းရသာထုံးရင်မေးလဲမေးသက်ပါတယ်ကောင်းပါလေဗျာတကယ်ကောင်းပါလေ39လရွေးတင်ဟောင်းကိုစောထုံးอ่ะဆိုရင်လည်းတက်ကြီးပြီမပျက်စီးသေးဘူးခင်ဗျာโอเคကျွန်တော်အခုလို့အားပေးတော့လဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကိုယ်တူရအောင်ဟေးဟိုင်းမမင်္ဂလာပါဗျကိုယ်တူရအောင်မင်္ဂလာပါဗျကောင်းပါလေဗျာအဲ့လောင်းမောကတော့ပွဲတစ်ပွဲအဖြေကိုလည်းထွက်သွားစေနိုင်တယ်ဗျတကယ်ယူလဲခဲ့လို့ရှင်သူများကို easy လုံးကြံပြီးတော့ပွဲတစ်ပွဲပေးနိုင်ရဖို့အချိန်တွေပိုများတယ်ဗျကဲကောင်းပါကိုမကူကလည်းတီတီငိမ့်ငိမ့်ပဲနောက်ကနေပြန်လိုက်ပြီးတော့ကစားနေပါခင်ဗျအေးတကယ်ကောင်းပါလေဗျာတကယ်ကောင်းပါနိုင်ချန်နာလေးကတော့တော်တော်လေးကိုတည်တတ်ပါတယ်ကောင်းကြမှုကြီးလာခဲ့ပါ90တိုက်ပါမယ်ဗျ60ကျွန်တော်မန်လေးမြို့63 36လမ်း9 snooker club မှာကျင်းပတာပါခင်ဗျကိုအားကတကယ်ကောင်းပါကျွမ်းကူကတော့နောက်ကနေလိုက်ပြီးတော့ဘွဲကိုဖီအားပေးနေခင်ဗျအခုဆိုရင်တော့ကျွမ်းကူကတော့33မှာတာဝိုက်ခင်ဗျအခုဆိုရင်တော့11ဖြစ်ဖို့ကတော့80ရာခိုင်နှုန်းတော့ဂျိန်းသေးပါခင်ဗျလောလောဆယ်တော့ဒါအခုလောလောဆယ်မှာတော့ဒီထက်တော်တဲ့ကစားသမားကြီးရှိသေးလားဆိုရင်အခုလောလောဆယ်တော့ဒါ1 to 10เนี่ยမြန်မာတိုင်းနိုင်ငံလုံးမှာ1 to 10เนี่ยကစားသမားကြီးထိုးနေတာပါခင်ဗျ
ဟောင်းပါတယ်အခုဆိုရင်တော့ဘောင်းက36မှတ်တာသွားပါခင်ဗျာ9035မှတ်ဗျ35မှတ်တာဝိုက်နဲ့ဒေါထွန်90မန်လေးလိုင်းဘီယာတိုက်ပါမယ်ဗျာလာခဲ့ပါလာခဲ့ပါကုတော်တင်အခုလောတဲ့ကုတော်တင်နေနေတဲ့မန္တလေးမြို့မှာပြိုင်ပွဲကျင်းပနေတာပါဗျာဒီနော် view ကတော့530တက်လာပါခင်ဗျာဟုတ်တယ်ဗျာကျွန်တော်ဘွေးရမနှက်ဖြံဗျမနှက်ဖြံမနှက်10နာရီမှာကျင်းပါမှာပါဗျအားပေးပါအောင်ဗျဟုတ်ကျေးဇူးပါဗျာကျွန်တော်အခုလိုအားပေးတာလဲကျေးဇူးအများကြီးတင်ပါတယ်ဗျာတူဒေါထွန်2ဘူးဇိုနော11ဖြစ်တော့ပါခင်ဗျာဒေါထွန်အာရန်ကကိုအောင်ကြီးမောင်ပြုတ်သွားပြီဗျအောင်ကြီးမောင်ကပြုတ်ပြီးတော့ရန်ကုန်ပြန်သွားပါခင်ဗျာပေါ်ရတော့တော်တော်လေးကြည်ကောင်းသွားပြီဗျ11ဖြစ်သွားလို့လေဟုတ်ကိုရင်သားကြီးမင်္ဂလာပါကိုရင်သားကြီးကိုထွန်းထွန်းနိုင်မင်္ဂလာပါဗျမင်္ဂလာပါကိုထွန်းထွန်းနိုင်မင်္ဂလာပါ
one ကွမ်ကူကတော့အခုဆိုရင်တော့နည်းနည်းလေးလက်ထွက်လာတာကိုမြင်ရပါတယ်တတိယပွဲတွေမှာတော့ဘသူကဘသူကိုဖိအားပေးပြီးကစားမလဲဘသူကတပွဲစီးသွားမလဲဆိုတာစောင့်ကြည့်ရမယ်ခင်ဗျ7Sort on 7. မင်္ဂလာပါကိုကြီးမင်္ဂလာပါကဲကောင်းပါရဲ့ဗျာထွက်သွားတော့ဒါပေမဲ့Quartet, one.
ကယ်ကောင်းပါလေဗျဒီလောကတော့1ကိုထလည်းအစိမ့်လွဲသွားလို့ဗျအစိမ့်နာဝင်ခဲ့မယ်ဆိုလို့ရှင်ဒီကစားကွက်သူ့ကစားကွက်ဗျတော်တော်လေးကိုကောင်းပါပါအဝါနဲ့တိုက်သွားတာနှမျိုးကိုကောင်းပါလေ ကဲကောင်းပါလေဗျာတကယ်ကောင်းပါလေကန်နေနဲ့တိုက်ထိုးသွားတာဗျာတကယ်ကောင်းပါလေထင်မှတ်ထားတဲ့ shot ကြီးကိုထိုးသွားတာဗျတကယ်ကောင်းပါတယ်နှမျိုးကိုကောင်းပါတယ်အနက်မဝင်သွားတာလေဒီကတယောက်ကဘသူကပဲဆင်မီဖိုင်နယ်ကိုတန်လန်းမလဲဆိုတာစောင့်ကြည့်ရမယ်ခင်ဗျကိုလီမောင်မင်္ဂလာပါကိုလီမောင်Dead. Hey.
One. ကောင်းပါတယ်များဒီလိုတော့ငါထက်ကတော့ရှင်းမရပါပါဘူး ကောင်းပါလေဗျာပန်းထိုးတာတော်တော်လေးလေးကောင်းပါလေခါးချင်းကိုစတားခုံးမှာဆိုရင်တော့ ခါးချင်းကတော့အခက်ဆုံးပါဗျာတောင်းရတဲ့စာရင်တော့ ကောင်းပါလေဗျာဘုဒ္ဓထုံးကတော့ခက်ခက်ခဲခဲလေးတွေပဲရွေးထိုးနေတာဗျာ ကိုယ်တော်ထုံးကတော့20မှတ်ရရှိသွားပါပြီအခုဆိုရင်တော့33မှတ်နဲ့ဥဆောင်နေပါတယ် ကောင်းပါဗျာလောင်းပေါ်ရောတကြီးပဲမပြတ်စည်းသေးဘူးဗျကျွန်တော်တို့အကိုကြီးကတော့ 26
27ကိုတဝဲကိုနောက်ကနေလိုက်ပြီးတော့ထိုးနေတာဗျနည်းနည်းလေးထိုးလေထိုးနိုင်သေးပါတယ်နော်အားတကယ်ကောင်းပါဗျာခြံနာတွေရောတည်တတ်ပါတယ်32ကဲကောင်းပါလေ39โอ้တကယ်ကောင်းပါလေညာတကယ်ကောင်းပါလေညာအောင်ပေါ်လေးလိန်ပေါ်လေးထိုးသွားပါလေZordon 40ကုသိုလ်နဲ့ကုသိုလ်ထုံးကတော့36မှတ်အသားနဲ့ဥဆောင်နေပါတယ ตะเก้ก้องมาเลยจ้าลองบ่อนี่ก็ตะเก้ก้องมาท้าเสียเนี่ยเราไม่ใช่หรอกโอ้ถีไล่มั้ยส่วนเนาะปวยตะเว้ยพี่อ่ะฉะชิ้นถั่วทวายไหนเนี่ยจ้ะ5Zordon 5ကုသိုလ်တော့ကုသိုလ်ထုံးကတော့41မှတ်အသားနဲ့ဥဆောင်နေပါတယ Quartet 4
နှုတ်ပြန်ပြီးပါပါဗျာကိုကြီးကျော်တော်ကြီးမင်္ဂလာပါဗျကျွန်တော်အမဲသားပါ1ကွမ်းကူကတော့ဒီဘွဲကလည်းကွမ်းကူပြန်နိုင်သွားပြီဗျ2-1နဲ့ကွမ်းကူကတော့ဥဆောင်ဖို့များသွားပါပြီဆော့တော1တပ်ဖေးသူဆော့တော1That's all five, four break, quarter break. And we're going to go to the quarter break. Three one, we're going to go to the quarter break. Two two, we're going to go to the quarter break. ပေါင်းနဲ့အမဲအကွာဝေးကတော့12ပေကုံနဲ့10ပေကုံနဲ့မတူဘူးဗျ12ပေကုံမှာကတော့17 3မှတ်ဗျတကယ်ကောင်းပါလေဗျာ5 bar ကြီးကတော့တကယ်ကောင်းပါလေခင်ဗျာ1
ျွန်တော်တို့ရဲ့နောင်တော်ကြီးကတော့အခုချိန်ထိလက်ရည်ကတော့မကျသေးဘူးမြတ်ကောင်းနေသေးပါပဲအဲကိုတော်သည်ဒီပွဲသုံးသက်ချက်ကတော့ဗျာဦးလို့တယ်တော့ကိုဟန်သူကတော့ကိုတော်ထုံးကတော့အစည်းကစားထားတယ်ဗျာရတော့တယ်ကိုတော်ထုံးကပဲဖိအားပေးပြီးတော့ဟိုဆက်ကစားနိုင်မလားကိုထက်ကပဲနောက်ကနေပြီးတော့တူတူဖြစ်အောင်ပြန်လိုက်နိုင်မလားဆိုတာချီရှူဆောင်ညော်အောင်ပဲဗျာဦးဇင်းတော့တယောက်နဲ့တယောက်ကတော့ခံစင်းတောင်းနေပါဗျာ။ဒီဘက်ပဲတိုက်စစ်တစ်ချက်ဖွင့်မလဲကြည့်ရအောင်ပါဗျာ ਉਹ ਲੋ ਦੇ ਲੱਛੀ ਛੀ ਦੇ ਗਜ਼ਾ ਕੁਆ ਕਾ ਰੋ ਮਾ ਲੈ ਲੂ ਮੌਕ ਖਾਂ ਆ ਮੇ ਬੋਏ ਗਜ਼ਾ ਕੁਆ ਮਿਓ ਬਿਆ ਬੋਏ ਅਫੀ ਲੈ ਪਿਆਉ ਵਾ ਨਾਈ ਨੇ ਬਿਆ ਉਹ ਦੋ ਇਨੋ ਗੁਜ਼ੋ ਠੋਂ ਆ ਰੋ ਗਜ਼ਾ ਕੁਆ ਕੋ ਅਸੀ ਗਜ਼ਾ ਠਾ ਨਾਈ ਨਾ ਹੋ ਰੋ ਟੁਈ ਆ ਰੇ ਬਿਆ
နေ့ပြန်မနေ့10နာရီကျွန်တော်ပွဲလေးလည်းအားပေးကြပါဦးဗျ1 2 3 4 6Zoton 6 တဲ့လို့ရှာမှုတွေကြောင့် easy တွေလွဲနေဗျာดับลินย้ายว่าแล้วตลอดเลยก้าวมาเลย Quartet 1 ဦးဇော်တော်တတိယဘွဲမှာလဲကိုတော်တော့ဆလီမတ်တမတ်နဲ့ဦးဆောင်နေတယ်ဗျ
ဥသွင်းဒီပွဲနှစ်ယောက်နိုင်တဲ့လူကတော့စင်ပြီးမှကိုမျိုးနဲ့ပေါ့မန္တလေးကကိုမျိုးနဲ့တွေ့ရှိမှာဖြစ်ပါတယ်ကဲကောင်းပါလေဗျာကိုတော်တော်ကတော့အခုဆိုရင်တော့ခက်ခဲအလုံးတွေကြီးပဲထိုးပြသွားတာပါဗျာကောင်းပါလေ8ကဲကောင်းပါလေဗျာဒီနော်ကိုတော်တင်ရောကတော့ဥဆောင်နေပါလေဗျာအန်ကြီးလာခဲ့ပါမန်းလေးလာခဲ့ပါပြည်သူပါမယ်တကယ်ကောင်းတယ်ဗျာတကယ်ကောင်းတယ်အနက်နှစ်စုံရသွားပြီဗျအခုဆိုရင်တော့အမှတ်30ရသွားပါပြီ60ဆမ်ဘီ29ဒီကကောင်းပါဗျာကိုတော်တော့တော့အခုဆိုရှင်တော့ဘောကွက်တော်တော်လေးကိုလှသွားပါပြီကိုတော်တော့ဘောကွက်ကတော့35တကယ်ကောင်းပါတယ်ဇေချန်နေလည်းတော်တော်ကောင်းပါတယ်3643ဘာသူရေကိုအန်ကိုကျွန်တော်ပြောပေးပါမယ် hybrid ချိုးကိုThank you.
တကယ်ကောင်းပါလေဗျာတကယ်ကောင်းပါခါချင်းအချင်းတွေထိုးတာတော်တော်လေးကောင်းပါZoton 1. ကဲကောင်းပါလေဗျာအချင်းလေးတွေ तू ကတော့လုတ်ပြနာပါငါမဟုတ်သေးဘူးဆိုတော့တော့ तू ကတော့ပြနာပါတကယ်ကောင်းပါတကယ်ကောင်းပါတကယ်တပါလဲရှိပါကိုဝမ်ကိုကတော့ကျွန်တော်တို့ရဲ့စီနီယံကစားသမားဆိုရင်လည်းမမားပါဘူးတကယ်လေးလည်းကောင်းပါတယ်အေးဘယ်တော့ကိုဝမ်ကိုကတော့ဘုဇော်တုံးကတော့အခုဆိုရင်65မှတ်အတာနဲ့ဦးဆောင်နေပါတယ်ဟုတ်ပါတယ်မြန်မှုမြန်မာစနူကာလောကကစားသမားတွေမှာတော့အကောင်းဆုံးပါပဲ Zoton 8ထက်ကတော့အဆုံးပေးပါပါဘူးကိုအန်ကူကတော့31နဲ့အနိုင်ရရှိပါပါလေဗျာအားလုံးလည်းကျေးဇူးတင်ပါတယ်ဒီတယောက်ချင်းဒီတိုင်းကိုလည်းကျေးဇူးတင်ပါတယ်ခင်ဗျရလနဲ့ပတ်သက်ပြီးတော့အခုအမြင်လေးရင်သွင်းသိပြရတယ်ဗျ။အော်အခုပွဲရလနဲ့မြင်ရတော့ဒါကျွန်တော်ဆရာကွမ်းကိုသူနိုင်သိလို့နိုင်သွားတာပါ။သူထိုးတာအရင်ကောင်းတယ်ပေါ့နော်။အမ်သူထိုးတဲ့စကေးနဲ့သူထိုးတဲ့ကစားကွက်ကကျွန်တော်တို့ကကျွန်တော်ပြန်နိုင်မှုအရင်ခက်ခဲတယ်ပေါ့နော်။သူလက်ရည်ပိုကောင်းလို့မနိုင်သွားတာပါဟုတ်။အခုရဲ့ lesson ပေါ်မှာရောဒီနေ့ပွဲပေါ်မှာဘယ်လိုမြင်လဲဗျ။အာကျွန်တော်ရဲ့ lesson ပေါ်မှာဘယ်လိုမြင်လဲဆိုတော့အဲဒီနေ့ပေါ့နော်။နည်းနည်းလေးလူကြည့်တာပွဲကလူကြည့်တာများတော့နည်းနည်းလေးပူနေတယ်။အဲပြီးတော့ထိုးရတာလည်းကိုယ်ဆရာနဲ့ဆိုတော့စိတ်ကနည်းနည်းဟုန်နေတယ်။ပွဲထဲမှာဘောလုံးတွေအအောင်စူးစိုက်မှုမှာကျွန်တော်အပြည့်အဝမရောက်ဘူးပေါ့နော်။ကျွန်တော်ရဲ့ကစားကွက်ကိုကျွန်တော်အပြည့်အဝမဖန်နှီးနိုင်ဘူးမဖော်ကျူးနိုင်ဘူးပေါ့နော်အဲဒီပွဲကိုကျွန်တော်ထိုးနေနေကျွန်တော်ဘောလုံးဒီပုံမှာခံစားမှုတစ်ချက်တစ်ချက်ပျောက်ပျောက်သွားတယ်ပေါ့အဲ့ဒါကိုပြန်သွင်းဖို့အတွက်ကြောက်လည်းကျွန်တော်ကပူနေတယ်ပေါ့နော်ဒီဝစ်ဆုံနဲ့မွေးတာကြာပြီပြီးတော့လူကလည်းအရန်အုံနေတဲ့အခါမှာပူနေတော့ကျွန်တော်ရဲ့အာယုံကျွန်တော်ဘလို့ကပြန်ထည့်လို့မရအောင်အဲ့ဒီပုံမှာပြန်ဘက်ကကျွန်တော်ဆရာအရန်ကောင်းသွားတဲ့ခါကျတော့ကျွန်တော်ရှုံးသွားတာဒါပါပဲဟုတ်ကဲ့ကိုပရမပွဲနိုင်မှာနောက်ပွဲတွေဇက်တိုက်ဖြစ်သွားတော့လေအဓိကဘာအကြောင်းဘယ်လိုအကြောင်းဖြစ်ဒီဘာကြောင့်လဲဆိုအဓိကတော့ကွမ်းကူကောင်းလို့ပါကျွန်တော်ဆရာသူတကယ်ကောင်းလို့ပေါ့နော်သူတကယ်ကောင်းတာရဲ့သူတကယ်ကောင်းလာတဲ့အချိန်မှာရဲ့ကျွန်တော်ကလည်းပွဲတဲ့အာယုံနည်းနည်းထွက်သွားတာပေါ့စိတ်အာယုံနည်းနည်းလေးထွက်သွားတဲ့အချိန်မှာကျွန်တော်အရှုံးရလက်ဖြစ်သွားစေတာပေါ့ဟုတ်ကဲ့ကျေးဇူးပါကိုဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါကိုမင်္ဂလာပါဒီနေ့ပွဲရလနဲ့ပတ်သက်ပြီးအခုအမြင်လေးညွှန်သိပါလိမ့်ဗျဒီနေ့ပွဲရလနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုထက်ကလည်းဂျူမကိုင်းတာကနည်းနည်းကြာသွားပြီဆိုတော့ဟိုဒါပြောဟိုတော်တော်လေးအားဆိုင်ပြီးထိုးရတယ်တိုင်ဘက်ကလည်းမဆိုးပါဘူးကောင်းပါတယ်တော်တော်ကောင်းတယ်ဆိုတော့တို့အနေနဲ့တော်တော်အားဆိုင်ပြီးတော့ကြိုးစားထိုးတာကျွန်တော်ပထမပြောသလိုပဲကလုံးချင်းကိုပဲအဓိကဂျူးဆိုင်ပြီးတော့စိတ်တည်ငြိမ်အောင်ထားပြီးတော့ပဲကစားခဲ့ရတာဟိုကွန်ကန်ဝဲရဲ့အဖြေဆိုတာကိုကလောက်ယူလို့မရဘူးเนาะဆိုတော့ကိုရဲ့အကောင်းဆုံးကြိုးစားမှုပေါ်မှာရရှိတယ်လို့ပဲခံစားပါတယ်စီးဟွာမှာတွေ့ရမဲ့ဒီကစားမားနဲ့ပတ်သက်ပြီးတော့ဒီဘယ်လိုမျိုးစိတ်ထဲမှာရှိလဲဗျစီမီဖိုင်နယ်မှာတွေ့ရမဲ့ကစားသမားလည်းကောင်းပါတယ်ဒီစီမီဖိုင်နယ်ရောက်လာပြီဆိုတော့အကုန်လုံးကမကောင်းမနဲ့တော့မရောက်လာပါဘူးသူနဲ့လည်းကိုလည်းအကောင်းဆုံးကြိုးစားထူရမှာပေါ့။ဒီလေးသာသာထူဖို့ပဲလိုပါ။အ
ကိုရဲ့ဒီနေ့ lesson အပေါ်မှာရောဘယ်လောက်ထိကြုံမှုရှိလဲကြာတော့လာမယ့်အဆင့်တွေတော့လေရှိတော့ရှိပါဒါပေမဲ့ဟိုကျွန်တော်လည်းတကယ်တမ်းပြောရင် practice ကမမြဲဘူးဟိုဒီ covid ကာလမှာဆိုရင်ခုံဒီလက်ခုံတော့မရောက်ဘူးလုံးလုံးကြီးကိုယ့်ဘက်ကိုဒီတိုင်းအိမ်မှာပဲနေနေတာဆိုတော့လေဒါပေမဲ့အခုဒီပြိုင်ပွဲအပေါ်မှာပွဲစဉ်လေးတက်လာတဲ့အပေါ်မှာတော့ကျွန်တော်ကနည်းနည်းလေးတော့ဟိုစိတ်ပိုင်းဆိုင်ရာရောလက်ကောနည်းနည်းတော့ပူပြီးတော့တဖြည်းဖြည်းယုံကြည်မှုရလာတယ်လို့ခံစားရပါတယ်ကျေးဇူးပါကိုဟုတ်ကျေးဇူးပါ